မကွေးတိုင်းဒေသကြီးမြို့တင်မြို့နယ်တွင်ပြည်သူများကိုပစ်စကူရောဂါကျွတ်တင်ကာကွယ်နိုင်ရေးနှင့်နေအိမ်ပြင်ပသို့ထွက်ခွာပါကမဖြစ်မနေပဲ့နှာခေါင်းစည်းတက်စင်ရေးအတွက်မက်စကန်ဘိန်းလှူရှားမှုကိုယနေ့နေ့9ရက်ကကွတ်တေးရက်ွယ်အစတိုင်းလမ်းဆုံးမြို့မှအစီပင်သာယာစေးနှင့်မြပြည်တော်မြို့တည်ကံပြားလမ်းတောင်တွင်ကြီးမြို့တည်နမောက်လမ်းဆုံးလိုနိုင်ဌာနဆိုင်ရာဝန်ထမ်းများ NGO ဖွဲ့သည်များပူးပေါင်း၍ဆောင်ရွက်ခဲ့တယ်လို့သိရပါတယ်။အဆိုပါမက်စကန်ဘိန်းလှူရှားဆောင်ရွက်ရာတွင်မြို့နယ်စီမံအုပ်ချုပ်ရေးဖွဲ့ဥက္ကဋ္ဌမြို့နယ်အုပ်ချုပ်ရေးမှုဦးကျော်ဝင်းထက်ဦးဆောင်မှုဖြင့်မြို့နယ်ထွေထွေအုပ်ချုပ်ရေးဦးစီးဌာနဝန်ထမ်းများမြို့နယ်ရတပ်ဖွဲ့ဝင်များကျန်းမာရေးဦးစီးဌာနဝန်ထမ်းများမြို့နယ်စီပင်သာယာရေးအဖွဲ့ဝန်ထမ်းများမိသက်တပ်ဖွဲ့ဝင်များမြ
Chang na chang du mia, nyo ma si bin da ya ze duin si, ze yang cha du mia, ze we du mia. Nipi ro myo di ka mia lan ni, dan nui ni myo di nam mao lan zong lo si, kyi dwa bi du mia, mo do sa inge, dong bing yin lo pin, ze we la bi du mia. Bazen na kong di mas mia, ka me pian we bi jin, di bin ya bi la gan sa dao mia pian we jin. Go bi sa go yoga ga gwe ye, bo sa da mia pin, di bin ya bi jin ni. ပြည်သူများအားကိုဗစ် 19 ရောဂါကျူးတင်ကာကွယ်နိုင်ရေးသိပညာပေးဟောပြောခြင်းများဆောင်ရွက်ခဲ့ကြတယ်လို့သိရှိရပါတယ်ရှင်။